အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့ရှင်းပြခြင်းတဲ့အကြောင်းအရာလေးကတော့ကျွန်တော်တို့ objective tree ကနေပြီးတော့ block frame ဘယ်လိုတည်ဆောက်လဲဆိုတာလေးကိုရှင်းပြပေးသွားပါမယ်အဲ့တော့ကျွန်တော်တို့ဒီမှာ objective tree မှာကြည့်လိုက်ပြီပေါ့နော်ကျွန်တော်တို့က increase agriculture crop productivity တက်လာဖို့အတွက်ဆိုလို့ရှိရင်ကျွန်တော်တို့ဘာတွေလုပ်ပေးဖို့လိုအပ်လဲဆိုရင်ဒီမှာကျွန်တော်အချက်၄ချက်ရှိတယ်ပေါ့နော်အဓိကအားဖြင့် public private sector တွေနဲ့ကျွန်တော်တို့ increase support တွေ increase ဖြစ်လာမယ်ဆိုရင်လည်းကျွန်တော်တို့ productivity တိုးနိုင်တယ်လို့အဖြေထွက်ထားတယ်ပေါ့နော်နောက်တစ်ခုကကျတော့ agriculture support တွေနဲ့ပတ်သက်ပြီးတော့လုံလုံလောက်လောက်ရရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့ agriculture support တိုးနိုင်တယ်နောက်တစ်ခုကကျွန်တော်တို့တောင်သူလယ်သမားတွေရဲ့ farming practice တွေတိုးလာလို့ရှိရင်လည်း agriculture productivity တိုးလာမယ်ပေါ့နော်နောက်တစ်ခုကကျတော့သူတို့ရဲ့ infrastructure တွေနဲ့ပတ်သက်ပြီးတော့ access to ဖြစ်လာလို့ရှိရင်လည်း agriculture productivity တိုးလာမယ်လို့ကျွန်တော်တို့ကရည်ရွယ်ထားတယ်အဲ့တော့ကျွန်တော်အရင်တော့ရှင်းပြသလိုပဲကျွန်တော်တို့ကဒီလုပ်ငန်းတွေလုပ်လို့ရှိရင်တော့တိုးလာမှာသိကြတယ်ပေါ့နော်အခက်ခဲရတယ်ဒါတွေပဲရှိတယ်သို့ပေမဲ့လည်းကျွန်တော်တို့က project တစ်ခုလုပ်တော့မယ်ဆိုလို့ရှိရင်ရှိသမျှလုပ်ငန်းတွေအကုန်လုံး project တစ်ခုထဲမှာအကောင့်ထဲပေါ်နိုင်လားဆိုတော့ကျွန်တော်တို့စဉ်းစားဟုတ်နော်အဲ့တော့ကျွန်တော်တို့ကပုံမှန်အားဖြင့်ဆိုလို့ရှိရင်ကျွန်တော်တို့ကအလှူရှင်တွေစီကနေပြီးတော့ပတ်စံတောင်းပြီးတော့လုပ်ရတာပေါ့နော်လုပ်တဲ့အချိန်မှာအရင်တော့လည်းရှင်းပြဘူးလေ infrastructure လို့ကိစ္စမျိုးတွေကကျွန်တော်တို့ငွေကြေးကုန်ကျမှုတအားများတယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်ရဲ့ strategy အနေနဲ့ဒီ project strategy ကတော့ကျွန်တော်တို့ infrastructure နဲ့ပတ်သက်တဲ့ကိစ္စကိုကျွန်တော်တို့ထားခဲ့ပြီးတော့ဒီဘက်မှာရှိနေတဲ့အချက်၃ချက်ပုံမူတည်ပြီးတော့ပဲ crop productivity တက်လာဖို့အတွက်ကျွန်တော်တို့ strategy သုံးမယ်ပေါ့နော်အဲ့တိုင်းလေးကျွန်တော်တို့သွားမယ်အဲ့တော့ကျွန်တော်တို့ကရင်းဆုံး log frame ကျွန်တော်တို့ဆွဲကြမယ်ပေါ့နော်log frame ကြီးဆွဲတော့မယ်frame ကျွန်တော်ဆွဲမယ် log frame ဆွဲဖို့အတွက်ဆိုရင်ကျွန်တော်ဇယားလေး၄ခွက်ချဒါကကျွန်တော်တို့အခြေခံလိုအပ်တဲ့ဇယား၄ခွက်နော်ကျွန်တော်ကတော့ဒီမှာ result change ဆိုတဲ့ခေါင်းစဉ်လေးကိုကြားတယ်ပေါ့နော်ပြီးရင် indicator ရှိမယ် data source မဟုတ် method verification ရှိမယ် assumption ဆိုတာရှိမယ်နော်အဲ့တော့ကျွန်တော်တို့က project ရဲ့အဓိကဘာလဲဆိုလို့ရှိရင်ကျွန်တော်တို့က agriculture crop productivity တက်လာဖို့လိုတယ်ဆိုပြီးဒါကကျွန်တော်တို့ရဲ့ objective ဖြစ်သွားမှာပေါ့နော်အဲ့ဒီကောင်လေးကိုကူပြီးတော့ objective နေရာမှာထည့်မယ်နော် objective မှန်သိအောင်လို့ကျွန်တော်တို့က objective ပြင်မယ်တချို့ကကျတော့ impact လို့လည်းဟုတ်ပါ outcome လို့လည်းသုံးပါနော်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကစဉ်းစားထားတာက agriculture crop productivity in ARV region လို့ရေးထားတယ်နော်သုံးထားတယ်အဲ့တော့ကျွန်တော်တို့အခုအကောင့်တွေပေါ်မဲ့ project ကကျွန်တော် ARV region တစ်ခုလုံးကိုပို့ထားပြမှာလားနော်ဒါမှမဟုတ်လို့ရှိရင် ARV တိုင်းမှာရှိနေတဲ့မြို့နယ်တစ်မြို့နယ်ကိုပဲ focus ထားပြီးတော့ကျွန်တော်တို့လုပ်မှာလားပေါ့နော်အဲ့ဒီပုံမူတည်ပြီးတော့ကျွန်တော်တို့က ARV region လို့မပြောတာဟုတ်ဥပမာမော်လမြိုင်ကျွန်းလို့ပြောရင်လည်းအားတယ်ပေါ့နော်မော်လမြိုင်ကျွန်းတောင်ရှိတစ်ခုကိုကျွန်တော်တို့ရည်ညွှန်းတာပေါ့အဲ့တော့ကျွန်တော်တို့က objective ရပြီ objective ရတော့ဒီ output level ကဘာတွေလဲဆိုတော့ဒီသုံးခုကိုကျွန်တော်တို့က output အနေနဲ့ထားပြီးတော့ဆွေးနွေးမှာဖြစ်တယ်ပေါ့နော်အဲ့တော့ဒီကောင်တွေကိုဘာစာသားမှမချင်းသေးဘူးဒီတိုင်းလေးပဲကျွန်တော်တို့ထည့်မယ်အဲ့တော့ကျွန်တော်တို့မှာ output 3ခုရှိလာပြီဟုတ်နော်အဲ့တော့ဒီမှာကျွန်တော်တို့က output ဒီကောင်1ဖြစ်မှာ1 output 2 output 3ဆိုပြီးတော့ကျွန်တော်လိုက်ပြန်အခုအဲ့မှာကျွန်တော်တို့ language လေးတွေနဲ့ချိန်မှာ English BB ဆိုတာဘာမှမသိဘူးဖြစ်နေဟုတ်နော်အဲ့တော့ကျွန်တော်တို့က output level မှာ increase တိုးလာပြီဟုတ်နော် project လုပ်ရလို့ချင်း increase ဖြစ်သွားမှာဆိုတော့ဒီလေးထည့်လိုက်ဒီမှာလဲ increase နော် increase အတိုးလာမှာလဲဒီမှာသေချာလေးရေးမယ်
တို့မှလည်းဆိုရင် support of public and private sector ဒီမျိုးတောင်းလိုက်တာနော်ဒီမှာဆိုလို့ရှိရင်လည်းအပေါ်ကပုံစံလေးတိုင်ထားမယ်ဆိုရင် increase လည်းကူနားလဲအောင် increase agricultural support and services support services တို့လာဖို့ရည်ရတယ်ကျတော့လည်း improve ဆိုလည်း improve ပေါ့နော် I mean practice တော့ဒါမျိုးလေးသုံးအဲ့တော့သူကျွန်တော်တို့ကဒီမှာကြည့်မယ်ဟုတ်မလားဒီ output 3ခုအပြင်ကိုဒီမှာကျွန်တော်တို့ကဘာကအရေးကြီးသေးလဲဆိုလို့ရှိရင်ဒီမှာ association ရဲ့ကိစ္စလည်းအရေးကြီးသေးတယ်ဟုတ်မလားဒီ association တွေရှိမှသာလည်းကျွန်တော်တို့ sustainable ဖြစ်မှာဖြစ်တယ်ပေါ့နော်အဲ့လိုဖြစ်တဲ့အတွက်ကြောင့်မလို့ကျွန်တော်တို့ဒီ sustainable နဲ့ဆိုင်တဲ့ကိစ္စတခုကျွန်တော်ထည့်သွင်းစဉ်းစားဖို့အတွက်ဆိုရင်ကျွန်တော်တို့အဖွဲ့အစည်းတွေအကြောင်းထည့်သွင်းစဉ်းစားလို့ရတယ်နော်အဲ့တော့ကျွန်တော်တို့ output တစ်ခုထပ်တော့မယ်အဲ့ဒါပါလဲဆိုလို့ရှိရင်အဲ့ဒါကျွန်တော်တို့ဒီခွန်ကြတော့ဘာပြောမလဲဆိုရင်Agricultural Association ဆိုပြီးကျွန်တော် output တစ်ခုထည့်လိုက်ဟုတ်ပြီအဲ့တော့ကျွန်တော်တို့ကဒီမှာကျွန်တော် objective ရှိပြီ output 1 2 3 4ရှိပြီเนาะကျွန်တော်တို့ goal တစ်ခုကျန်သေးတယ် goal ကဘာကိုစဉ်းစားမလဲဆိုတော့ goal ကကျွန်တော်တို့ဒီကောင်ရဲ့အပေါ်မှာရှိနေတဲ့အကြောင်းအရာတွေနဲ့စဉ်းစားမယ်ဟုတ်မလားဒီမှာရှိနေတဲ့အကြောင်းအရာတွေကိုကျွန်တော်တို့ကဒီလုပ်ငန်းလုပ်လိုက်လို့ရှိရင်ကျွန်တော်တို့က income တိုးစေချင်တာလားဟုတ်မလား migration labor migration တွေလျော့သွားစေချင်တာလား sustainable market ဖြစ်ချင်တာလား stable food supply chain ဖြစ်ချင်တာလားအဲ့ဒါမျိုးတွေတည်းကနေကျွန်တော်တို့ကစဉ်းစားပြီးတော့ကိုဖြစ်ချင်တဲ့ကိုသွားအောင်เนาะကျွန်တော်ဆိုရင်တော့ဘယ်ကိစ္စပဲလုပ်လို့ဝင်ငွေတိုးတာကိုကျွန်တော်သဘောကျတယ်ဟုတ်ပြီနော်အဲ့ဆိုတော့ကျွန်တော်ကဒီမှာကျွန်တော်တို့ငွေတိုးတဲ့ကိစ္စလေးကိုထည့်လိုက်ခုလေးနော်အဲ့တော့ income ဆိုတော့ improve ဆိုတာ increase ပေါ့နော်အဲ့တော့ကျွန်တော်တို့ဘယ်လိုသုံးမလဲဆိုရင်income ဆိုတော့လိုက်အဲ့တော့ကျွန်တော်တို့ဒီ result chain နဲ့ပတ်သက်ပြီးတော့ဒီမှာကျွန်တော်တို့ရသွားပြီဟုတ်နော်အဲ့ဒီမှာကျွန်တော်ဟိုချက်ကရှင်းပြဘူးတယ်ဟိုအရင်တော့ဗီဒီယိုဖိုင်တွေမှာရှင်းပြဘူးတယ်ဒီမှာ specific ဖြစ်ရမယ်ဟုတ်နော်တခြားတွေပဲဖြစ်ရမယ်အချီတွေပဲဖြစ်ရမယ် relevant ဖြစ်ရမယ်တိုင်းပေါင်းတွေပါရမယ်ဆိုပြီးတော့ကျွန်တော်တို့ရေးထားတယ်ဟုတ်နော်အဲ့တော့အဲ့ဒါကကျွန်တော်တို့က indicator level မှာထည့်ရင်လည်းရတယ်ဒီရှေ့မှာ result chain အောက်မှာထည့်ရင်လည်းရတယ်ဆိုပြီးတော့ကျွန်တော်ရှင်းပြအဲ့တော့တကယ်လို့ကျွန်တော်တို့က target ထည့်ခဲ့မယ်ဆိုလို့ချင်း specific ဖြစ်ဖြစ်တို့ဘာလို့သိရင်လို့ချင်းဒီမှာကျွန်တော်တို့ဘာထည့်ရမလဲတော့ဒီမှာတော့ target ထားမယ်ဆိုရင်1000 targeted farmer increase income by 2025စသဖြင့်မျိုးတွေထည့်ရမှာအဲ့တော့ကျွန်တော်အနေနဲ့ကတော့ဒီနားမှာဒါမျိုးတွေထည့်တာကိုကျွန်တော်တအားကြီးဟိုလုံနေကြလည်းမဟုတ်ဘူးပြီးတော့လည်းတအားကြီးအားမပေးဘူးပေါ့နော်ဘာဖြစ်လို့လဲဆိုတာကိုနောက်ထပ် indicator တွေကျွန်တော်တို့ဟိုရေးဆွဲတဲ့အခါကျလို့ရှိရင်ပို့ပြီးတော့သိလာပါလိမ့်မယ်နော်အဲ့ဒီတော့ဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲဟုတ်နော်ဒီထဲမှာဆိုရင်ကျွန်တော်ဟို objective tree ကနေပြီးတော့ဒီ log frame တွေကိုဘယ်လိုထည့်တယ်ဆိုတာလေးကိုပြပြသွားတာဖြစ်ပါတယ်ပေါ့နော်အဲ့တော့နောက်ထပ်ဗီဒီယိုမှာကျွန်တော်တို့ indicator ကိုတစ်ခုချင်းစီလိုက်ကျွန်တော်တို့ဘယ်လိုမျိုး develop လုပ်ရလဲဆိုတာလေးကိုဆက်ပြီးတော့ရှင်းပြပေးပါမယ်ဒီနေ့ကတော့ဒီလောက်ပါပဲနောက်ထပ်ဗီဒီယိုမှာပြန်တွေ့ကြပါမယ်အားလုံးကျေးဇူးတင်ပါတယ်